အလုံးမဲမင်္ဂလာပါခင်ဗျာဒီတင်ဆက်ဖေးချင်တဲ့ဇလန်းလေးကတော့ကိုဂျုံနဲ့တင်စာမော်တို့ရဲ့ဇကားလေးပဲဖြစ်ပါတယ်ဇလန်းစာတင်စာမော်တို့အောင်တငငယ်ချင်းတွေနဲ့မွေးနေပွဲကျင်းပါတာအဲဒါငနေမှမွေးနေကိုမလာရတဲ့ကိုဂျုံ၊ကြိမ်မုတ်တွေပန်းစည်းတွေနဲ့တယောက်ထဲကျင်းပါပြီးငနေကသာမလာရတော့လော်ထန်းကီကတော့လာပြီးတီးနေပြီကြိမ်မုတ်တွေကိုဂျုံကတော့မွေးနေ့အစားဦးနှလုံးရှည်မှချပြီးကွဲနေတဲ့အသေးကိုရှက်ကီလေးနဲ့ထုပစ်လိုက်တယ်အဲဒါငနေမလာရတဲ့အကြောင်းရင်းကတစ်ချိန်လုံးကကိုဂျုံတို့ကတတိတွေတင်စာမော်မိသားစုကငနေတို့ မအလုတ်တမအရာငနေမှာမွေးနေမှာပန်းချောက်လာပြီတဲ့ရှားပြကိုအပေါ်စားပန်းဆိုပြီးဆွဲอยู่လှွင့်ပြီးပြီးတော့ဒါငါပိုင်တယ်မြေငါကြိုက်သလိုလုံးလို့ရတယ်ဆိုပြီးမန်တတိုင်တန်းထိုးပွဲတွေဖြစ်ကုန်ရောအရာတွေကြောင်းငနေမှာကကိုဂျွန်းကိုစန်တိုကလေးကဖုန်တာအခုစားရှိတဲ့အတီးပဲ စာရှိတလို့ဘဲကလည်းကြည်တော့လောထံကြီးတောက်တူနာမှာတခတ်ကနဲ့လောထံကတ်ဖြစ်နေတယ်အလိုတွေငနေမနာဘဲတွေဝိုင်းဝိုင်းလေးကြီးချွန်ချက်ကိထုလိပဲတခါချာကြီးတော့လည်းအညောခံမို့တေသမို့နာခွေးနဲ့ယောက်ချလာပြန်နဲ့ငနေမကိုဂျွန်တို့စီမာနေတော့ဟာရှားပြခွေးလက်ဆောင်ပေးတာအရာကိုဂျွန်အတင်းမလူယူတော့ခြေလင်းတူတူပြီးကြပြီအဲ့ပြပြတွေကိုငနေမစာရှိတဲ့အထိမမေ့နိုင်သေးဘူး ကောင်ငနေမဆီကိုတော်ထန်းကြီးတယောက်ထဲအာမရလို့ကြာကြီးပါခေါ်ချလာပြီးဖွွန်လာကြောင်တာတို့ရောကြောင်တွေရောငနေမခွေးကိုကြုံးအိမ်ကိုရောက်ချလာပြီးအဲ့ဒါငနေလေလူကိုမတီးရရင်ခွေးကိုတီးမယ်ဆိုပြီးပြန်လွတ်ပေးပဲဖမ်းထားလိုက်တယ်အဲ့ဒါငနေရှက်ကြီးလေးထူလိုက် ကိုတီးလိုက်နဲ့အတိတ်ကအကြောင်းတွေပြန်တွေးရင်တို့ရဲ့အတိတ်ကတဲစားမို့ကနေကိုယူမဲ့အစားခွေးနဲ့ပဲဂေးဆော်လိုက်မယ်ဆိုတော့အဲခွေးကိုငနေကင်ပေါက်လိုက်တာမတာပေါ်ရောမပီသေးဘူးကိုဂျုံမျက်ခွက်ပြောင်းတာမပြောဘဲအုံပွဲနဲ့ငနေမောက်လာထောင်းတော့တဲစားမို့လဲနားနဲ့မနာဖဝါးနဲ့နာပါဆိုပြီးလူကြီးတွေရှိငနေကိုညင်းထုတ်လိုက်တယ်။အရာငနေမညင်းလိုက်တော့ကိုဂျုံရှက်ကြီးထူပြီးအပြားရှားပြဖွယ်နဲ့စုံပြီးချင်လင်တူတူတီးတာတဲစားမဖေးရောက်လာပြီးရှားပြထိုးတာခံနေရတယ်။အရာငနေကြောင့်သူမဖေးလဲသိရှားပြလဲထောင်ချရတယ် 誒狗叫滅啦沒記著麼說逼登到麼誒某課仙哦你們呢篤尼步罵鼠狗特罰勒呢呆泥砍來了 အနေရောအတိတ်ကတပြောင်းောင်းနေဖွင့်တာခွေရောလူတွေပါအိတ်ငိုက်ကုန်ပြီအရာငနေတရက်တရက်တပြောင်းောင်းကြည့်ဖွင့်နေတော့ခွေးလဲနားရွင့်ကြီးပြီထွက်ချလာတာအပြင်မှာတင်္စာမောင်းနဲ့ပြန်ဆောင်ပြီအရာငနေမကတခါကိုဂျွန်းနဲ့ဝေးတဲ့နေရာထွက်သွားမယ်ဆိုပြီးအထွားခြေကားနဲ့ငနေမတခြားစီအရာကိုဂျွန်းတင်္စာမောင်းကိုဆိုးရင်ပြီးကားရှိအတိုက်ခဏမိုးမှကာသမားကိုဒုက္ခပေးတာအရာခြေတော်မချိုးပဲဗတိနှလုံးကျွမ်းသွားတယ်ဗတိကျွမ်းတော့မှငနေနဲ့အလုပ်ကိုဦးစီးပြီးငနေမလည်းအိမ်ပြောင်းလာတာဆိုတော့ငနေအလုံးမှမတိပဲဝင်ထုတ်လိုက်တာပြမထွက်တော့ပဲ ပတိချုံးကိုအထင်သေးတာဘုံကလေးကငကားကြီးကိုအကူကြီးတောင်းပြီးမိမတော်တောင်းခိုင်းလိုက်သေးတယ် အရာငနေမှလည်းကိုဂျုံကိုကြလဲသားခြေကျင်တာနဲ့အပေးဥလုံးလိုက်ပြီးလော်ထန်းကြီးနဲ့ခြေကြီးကိုပါငနေမှအချိန်မဲ့ခြေကြီးတဲ့ကိုဆွဲသွန်လိုက်တယ်။အရာစေးစားပွဲမှာဖုန်ချောင်းကောင်းနဲ့ခြေကြီးတို့ကိုဖိတ်ပြီးငနေရှိခြေကြီးတို့နဲ့ EC Cleaner ညချွာစီတွေတော်ကြတော့ကိုဂျုံသီးခတ်လိုက်ပြီးနောက်ထပ်ငနေရှိဘန်းစီတွေပေးအလုတ်ထဲအကြော်တော့လေခြေကြီးနဲ့လော်ထန်းကြီးငနေမှကိုလာခေါ်တော့လိုက်သွားပြန်တယ်။အရာငနေလေတင်သားမော့တံကိုမခမ်းနိုင်တော့တာနဲ့ရှိသမားစီးစိန်အုပ်စာတွေကိုငနေမှကိုဖေးခဲ့ပြီးတနည်းအားကိုထွက်သွားတော့ငကားကြီးကမချိနေဘူး။ ပေးရင်ပေးသူ့ကိုပေးရမှာဒီအလုပ်တွေကို तू ကဦးစည်းလာလာဆိုပြီးတခါကြားကြီးနဲ့လော်ထန်းကီကိုနနေမကအဖီမပြီးတော့ငကားကြီးနဲ့ပူပေါင်းလိုက်ပြီးနနေမကိုအချက်ကင်နေတော့ကိုဂျွန်ရောက်လာပြီးချင်လင်တူတွေတီးတာငနေတွေအကုန်အိတ်ပြော်ကုန်နဲ့အဲ့ဒါမှတင်းစာမော်လေးကိုဂျွန်နဲ့ဂေးစောဖို့ကိုသဘောတူပြီးဇလံလေးတွေပြီးဆုံးတော့ပါပြီပေးတဲ့ message ကတော့ကောင်းလေဤတဲ့ဆိုတာပါပဲအားလုံးပဲချေစုတင်ပါလိမ့်ခင်ဗျာ